Citizen အောင်ပြီးရသူတိုင်း US passport ကိုလျှောက်ထားတဲ့နော်ဘာလို့လဲဆိုတော့လူတော့မှလျှောက်လို့ရှိရင်၄ဘက်ကနေပြီးတော့2လလောက်ထိကြာတတ်တယ်အခုအမေကို passport လျှောက်ပေးထားတဲ့ experience လေးကိုကျွန်မမမေ့ခင်လေးပြောပြမယ်နော် Citizen ရပြီးရသူတိုင်းอ่ะပေါ့နော် passport လက်ထဲမှာရှိတာအကောင်းတယ် passport လျှောက်ထားပြီးသွားလို့ရှိရင်10နှစ်သူကပေးတယ်လူကြီးဆိုရင်ပေါ့နော်အဲ့တော့ passport လျှောက်ခါကလည်းဓာတ်ပုံရိုက်တာက15ကျပ်နော်ဒီ passport ဘိုးကအမေကမြန်လုပ်လိုက်တာပေါ့နော်အမြန်3ဘက်ကနေ4ဘက်ကြာတဲ့ဟာကိုမြန်လုပ်လိုက်တယ်အဲ့ဒါက190ပြီးတော့ဒီ passport fee ဆိုတာမျိုးပေါ့နော်အဲ့ဒါတွေကဘာလဲဆိုတော့ဒီ passport စာအုပ်တွေပြီးရင်သူဒီ naturalization certificate စာရွက်ကိုပြန်ပို့ပေးတဲ့ဟာတွေအဲ့ဒါတွေအတွက်အကုန်လုံးပေါ့နော်အပြီးစီက240 test လဲပါသေးတယ်sorry test ပါမဟုတ် money order fees လဲပါသေးတယ်အဲ့တော့$242ပဲကြာတယ်အကယ်လို့က expertise မဟုတ်ဘူး6ဘက်ကနေ10ဘက်ကြာတဲ့ဒီရိုးတန်းမှာဒါတော့3 to 4 weeks မဟုတ်ဘဲနဲ့6 like 5 to 8 weeks ကြာတဲ့ဟာကိုလိုချင်တယ်ဆိုလို့ရှိရင်တော့တရားအားလုံးပေါင်းမှာ180ကျော်ပဲပေးရမယ်ဒါတော့60ပို့ပေးရတယ်ပေါ့နော်အဲ့တော့ after US citizen ရပြီးတော့ဘာဖြစ်လဲဆိုတော့အမေကသူက Tyson company မှာအလုပ်လုပ်တယ်ပေါ့နော်အဲ့တော့ဘယ် company မှာလုပ်မေးကြည့်ပါသူတို့စီမှာအဲ့လိုမျိုး educational program ဆိုတာမျိုးတွေရှိကောင်းရှိနိုင်တယ်เนาะဒီဘလူးခေါင်းစဉ်တက်လဲတော့မသိဘူးတေချာတော့သူတို့စီမှာအလုပ်လုပ်တဲ့ဒီအလုပ်သမားတစ်ယောက်ကပေါ့နော်ဒီလိုမျိုး citizen တို့ပါလို့ဆိုတာ star ချက်ကလေနော်အဲ့တော့အဲ့ဒါ educational program ဆိုတာမျိုးတွေနဲ့ထိပြီးတော့သူကဟိုရတယ်citizen လျှောက်ထားတော့ပတ်စံကိုပြန်ရတယ်အဲ့တော့ကုမ္ပဏီတစ်ခုနဲ့တော့တူချင်မှတူမယ်အဲ့တော့ဘာအဲ့ပတ်စံကိုပြန်ပြီးတော့ပြန်ရအောင်ပြန်လျှောက်ဖို့ကြတော့ဒီ citizen ရထားတဲ့ certificate လေးနော်အဲ့ဒါကိုအဲ့ citizen ရထားတဲ့ဒီ certificate နဲ့တကွာဘာလို့တင်ရလဲဆိုတော့ကိုပတ်စံဘယ်လောက်ပေးထားလဲဆိုတော့စာရွက်စာတမ်းကိုတင်ရတယ်ပေါ့နော်အဲ့တော့925ကျပ်အဲ့တော့ပေးထားတယ်လက်ပွေနှိပ်တာ85ကျပ်ကျန်တာကကြတော့ဒီစာရွက်စာတမ်းပို့ပေါ့နော်ပေးထားတယ်ဆိုအဲ့ပေးထားတဲ့စာရွက်စာတမ်းပို့925ကျပ်လုံးအကုန်ပြန်ပေးတဲ့အပြင်ကိုဟိုဘလူတွေဘာတွေပေးလဲတော့မသိဘူး1100လောက်လားမသိပြန်ရတယ်အဲ့မှာသူ့ရဲ့ခေါင်းစဉ်တွေကတော့အများကြီးပဲဒီ educational program ရပြန်ပေးတာပေါ့နော်အဲ့ဒါတခုအဲ့ပတ်စံကလည်းပြန်တောင်းတာပြန်ပြီးတော့ဟို claim လုပ်လိုက်တာပေါ့နော် reimburse လုပ်တာတအားမြန်တယ်ဒါကတော့ company နဲ့ဆိုင်လိမ့်မယ်ပြီးတော့အဲ့ဒါပြီးတာနဲ့ passport လုပ်ထားပါ passport လုပ်တဲ့ခါမှာပထမဦးဆုံးတစ်ချိန် passport လုပ်တာဖြစ်တဲ့အကြောင်းမလို့သူကလူကိုယ်တိုင်သွားပြီးတော့ passport လုပ်ရမယ်ဆိုတော့ခုနကပဲပြန်လာတဲ့အမေနဲ့ကျမနဲ့ဟို passport ကိုဘယ်မှာသွားလို့ရလဲဆိုတော့ USPS လို့ခေါ်တဲ့ဒီ post office တွေမှာ passport လုပ်ပြီးတဲ့ service တွေရှိတယ်သူတို့ကအရင်ဆုံးကျမတို့ကappointment ယူရတယ် appointment ယူတာလည်းဒီ USPS. com ပေါ့နော်သူရဲ့ website ကိုတွားကျွန်မဒီမှာ link လေးချပေးထားမယ် website ကိုတွားပြီးရင်ဒီမှာလည်းကျွန်မဘယ်လိုတွားရလဲဆိုတာလေးရှင်းပြထားမယ်ပြီးတော့ဒီယူပေါ့နော်appointment ယူပေါ့ကျွန်မတို့မြို့ကြတော့မြို့ငယ်တဲ့ခါကျတော့ဖုန်းခေါ်ပြီး appointment ယူလိုက်တယ်ကျွန်မကတော့အဲ့လိုမျိုးမဟုတ်ပဲဖုန်းတွေပါတချို့ဆိုရင်လေမြို့ကြီးရဲ့ဆိုဖုန်းခေါ်မနေနဲ့ဖုန်းဖြေတာနဲ့ဘာနဲ့ညာနဲ့ကြာနေရောအဲ့ဒီမှာကိုကစာလေးပါလေးနည်းနည်းပါဖတ်တတ်တယ် US ဆောင်ဖြစ်ပြီဆိုတော့လေစာတွေပါရောနည်းနည်းပါဖတ်မှာပဲဟုတ်တယ်မလားဖတ်တဲ့အကျင့်လေးထားတွေလောက်ရမှာပဲဖတ်တယ်မှာပဲအဲ့ခါကျတော့အဲ့ဒီ website ကိုတွားပြီးတော့ passport လျှောက်ချင်တယ်ဆိုရင်ဒီနေရာကိုတွားပြီးသွားလို့ရှိရင်ဘာတွေလိုအပ်မယ်ဆိုတာရဲ့ပတ်စံဘယ်လောက်ပေးရမယ်ဆိုတာရဲ့ဓာတ်ပုံဘာညာအကုန်လုံးဒီ instruction တွေအကုန်ဖတ်ပြီးအကုန်ရှာလို့ရတယ်အပြင်ကိုappointment ကိုယူလို့ရတယ်ပေါ့နော် appointment ယူလိုက်ကော appointment ဒီနေ့လိုမျိုးပေါ့နော်ကျွန်တော်တို့ appointment ယူပြီးပြီဆိုလို့ရှိရင်သူကဘာတောင်းလဲဆိုတော့ဒီစာရွက်ပေါ့နော်ဒီ form application for a US passport ဆိုတဲ့ form ကိုစာရွက်ကတော့တကယ်တမ်း4မျက်နှာရှိတယ်2မျက်နှာ information 2မျက်နှာကိုဖြည့်ရတာပေါ့နော်အဲ့2မျက်နှာဟာကိုဖြည့်ရတယ်အဲ့ဒီမှာဘာတွေဖြည့်ရလဲဆိုတော့အဲ့ဒီ form လေးကိုလည်းကျွန်မဒီမှာပြထားပေးမယ်အဲ့ဒီမှာဘာတွေဖြည့်ရလဲဆိုကိုယ့်ရဲ့ပထမနာမည်နောက်ဆုံးနာမည်ကိုယ့်ရဲ့မွေးသက်ကရစ်ပြီးတော့ကိုယ့်ရဲ့မွေးရဲ့နေရာအဲ့မွေးရဲ့နေရာမှာကိုကထားပါတောင်ကြီးမှာမွေးရဆိုတောင်ကြီးဘာမှာတဝယ်မွေးရဆိုတဝယ်ဘာမှာရန်ကုန်မွေးရဆိုရန်ကုန်ဘာမှာအဲ့လိုဘာမှာဆိုတာလေးကိုသူက
ဒီကအကြံပေးရတော့ပေါင်ထိတ်ခိုင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီ naturalization ဒီစာရွက်မှာပေါ့နော်ဒီ US citizen ရတဲ့စာရွက်မှာကိုကဘာမှဆိုတာကိုရဲ့ခဏနေဒီမှာရေးထားတဲ့ country of formal nationality အရင်တော့ကကိုနိုင်ငံသားဖြစ်ခဲ့တဲ့နိုင်ငံကဘာမှဆိုတာပါတော့ match ဖြစ်သွားအောင်ပေါ့နော်ဒါလေးတစ်ခုသင်ယူရတယ်ပြီးတော့ကိုယ့်ရဲ့အဖေအမေနာမည်တွေမွေးသက်ကြီးတွေကဲလို့ကိုယ့်အဖေမေကဆုံးသွားပြီပေါ့နော်အမေဆိုလို့ရှိရင်အဖေမေရဲ့မွေးသက်ကြီးတွေလည်းမမှတ်မိတော့ဗမာမွေးသက်ကြီးတွေလိုမျိုးပေါ့နော်အဲ့လိုမျိုးဆိုရင်မှန်ထည့်ရတာပေါ့နော်အဲ့လောက်ကြီးကြည့်မဆိုင်ဘူးပြီးတော့ကိုအရဲ့ယောက်ျားတို့အရင်တော့ခင်မောရှိခဲ့လေခင်မောတို့ကိုကဝီဒိုဆိုလဲဝီဒိုdivorce ဆိုလဲ divorce အဲ့ဒါလေးထည့်ရတယ်အရက်ထည့်ရတယ်မျက်လုံးအယောင်ထည့်ရတယ်ပြီးတော့ travel plan တချို့ကြတော့ passport ကိုရောက်ချင်လို့ရောက်တာပါ travel plan မှမရှိဘူးဒါပေမဲ့ travel plan လေးတော့ထည့်ပေးလိုက် travel plan အနေနဲ့သူတို့ကကြည့်ပြီးတော့မြန်မြန်ဆန်ဆန်လုပ်ပေးတာလည်းရှိရပါတော့ကျမတို့ကတော့ဒီနေ့ဒီချိန်ကJanuary 24ရက်ဒါပေမဲ့April 1ရက်နေ့မှာသွားပြီး May 1ရက်နေ့မှာပြန်မယ်ဆိုပြီးတော့ကနေဒါကိုသွားမယ်ဆိုပြီးတော့အဲ့လိုမျိုးဖြည့်လိုက်တယ်ပေါ့နော်အဲ့ဒါကြီးကတကယ်အတိအကျဖြစ်စရာမလိုဘူးတကယ်တမ်းကျတော့သူတို့ idea လောက်ရအောင်ပေါ့ပြီးရင်အဲ့ဒီစာရွက်စာတမ်းတွေကိုတော့ပစ္စည်းနှစ်ခုပြန်ပို့လိုက်မယ် passport ရယ်ဒီကိုရဲ့ naturalization certificate အစစ်ကြီးကိုသူတို့လက်မှတ်ထိုးပြီးပေးလိုက်ရတာဆိုတော့အဲ့ဒီ passport ကိုကြတော့ passport ရုံးကပြန်ပို့လိုက်မယ်အဲ့ naturalization certificate ကလည်းအဲ့စစ်ဆေးတဲ့ဒီ verify လုပ်တဲ့ရုံးကတက်ပြန်ပို့လိုက်မယ်เนาะအဲ့တော့နှစ်ခါလာလိမ့်မယ်အဲ့ပြန်ပို့တဲ့အခါမှာကိုယ့်ရဲ့လိပ်စာကိုတိတိကျကျလေးဒီမှာရေးပေးထားတဲ့ emergency contact person ရေးပေးထားတဲ့ကျမနာမည်နဲ့ဘာတော်လေးပေါ့နော်သူအကယ်လို့ US citizen US passport ရင်တော့ပိုင်ဆိုင်ဘူးရဆိုရင်အဲ့ passport ရဲ့နာမည်တချို့ကိုမြန်မာရေးတော့မဖြစ်ပါဘူးဒါပေမဲ့တချို့လူတွေဆိုလို့ရှိရင်ယောက်ျားယူလိုက်လို့နာမည်ပြောင်းသွားတာတို့ကိုနာမည်နောက်နာမည်ပြောင်းသွားတာလို့ဆိုလို့ရှိရင်အရင်တော့ passport မှာကြတော့တဘောကလှအေးအခုကျတော့လှကျော်ဖြစ်နေမှာလေအဲ့လိုမျိုးဟာရေးဆိုလို့ရှိရင်သူကတေချာရေးခိုင်းတယ်မူကိုတွေကတော့ဘာပြဿနာမရှိဘူးကိုနာမည်ပဲပေါ့နော်ဟိုဆိုတော့ဒါပဲအဲ့ဒီစာရွက်နှစ်ရွက်ကိုသူစစ်တယ်ဒီ USPS ရုံးက post office ကအမျိုးသမီးဒီစီရေးမျိုးသမီးစစ်တယ်လက်မှတ်ထိုးခိုင်းတယ်ပြီးတော့ဓာတ်ပုံလည်းသူတို့ရိုက်ပေးရဓာတ်ပုံကလည်းချက်ချင်းထွက်15ချက်ပဲကြာတယ်ပြီးရင်တခါတည်းသူကလည်းသူစာရွက်စာရင်းနဲ့စီပြပြီးတော့တင်ပေးလိုက်တယ်ပေါ့နော်အခုနလို expedite fees ပေးလိုက်တဲ့အခါကျလို့ရှိရင်3ဘက်ကနေ4ဘက်အတွင်းရမယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့5ဘက်6ဘက်9ဘက်10ဘက်လောက်ကြာနိုင်တယ်လေပြောတယ်ဆိုတော့to be safe 60ပို့ပေးလိုက်တယ်ဒါပါပဲဒီဒါ passport ရှောက်တဲ့ process ကတော့ဒါပါပဲ passport အပြာရောင်လေးရမယ်ပေါ့နော်ဒီမင်း online passport အနီးရောင်ကိုချောင်းတိုးလို့ရပါပြီလို့ surprise ချက်ဖောက်ကြည့်ဒီလိုဖောက် scan for important ရှင်သူတို့ကဒါနဲ့ scan ဖတ်လိုက် scan ဖတ်ပြီးသွားလို့ရှိရင် important travel document information တွေထွက်လာမယ်ခဏနေ information တွေပါတယ်ဒါ American passport ကဒီမှာပြောင်းလေး plastic ကပြားလေးလိုပဲဒါအစ်ရင်တော့အလုံးမဟုတ်ဟိုဘက်မှာကျတော့ဓာတ်ပုံ information ပါလို့ဘက်ကိုမလန့်တော့เนาะဒီလိုဟာမျိုးလေးရှိရယ်ဒီအောက်မှာဟိုဟာရှိရယ် passport number ရှိရယ်passport pages တွေတိုင်းမှာလေအဲ့လိုလှလေးပုံလေးအမေရိကရဲ့အထင်ကြီးနေရလေးဒါဆို Congress တစ်ချက်လမ်းမှာဒါမျိုးလေးတွေလှလေးလန်တမီလက်မှာလို့ခရီးသွားAmerican passport လေးနဲ့သွားလို့ရတယ်။ဘယ်နှ pages ပါလဲ။နောက်ဆုံးဟာပါ26နောက်ဆုံးဟာတော့ပလက်စတစ်လိုပါလေးလည်းမသိအဲ့ဒါလေးတစ်ခုနဲ့လာကဘာလို့ပါလို့ဟာဒါပဲနော်အဲ့ဒါကိုအခုဒီမှာဒီဟာကိုပို့လိုက်တယ်မလားဟိုကထပ်ပို့လိုက်မယ်
citizen စာရွက်လေအဲ့ဒါကိုတတ်ထပ်ပို့လိုက်မယ်နေရာမတူပို့တဲ့နေရာမတူဒီဟာတနေရာပို့တာဟိုကတနေရာပို့တာသွားလို့ရပြီကဘာပတ်လို့ရပြီတဲ့ဝေးချစားပဲစနေကဘာပတ်တော့ အဲ့ဒါဘာမှပြီးသွားလို့မလွယ်ဘူးဗီဇာယူ သူက passport ကို government official မေးရနေပို့တယ်ဒီလိုမျိုးလေးနဲ့ပေါ့နော်အဲ့ဒါကဒါ USPS US Postal Service ဒီ envelope လေးနဲ့သူပို့လာတယ်ဒီလိုမျိုးလေးဘယ်လောက်ကြာလဲဆိုတော့မမှတ်မိဘူးပြန်ပြောပေးမယ်ဘယ်လောက်ကြာလဲဆိုတော့ဗီဒီယိုထဲမှာနော်ဒါအမြန်နဲ့ပတ်စံ80လောက်ပို့ပေးရတယ်အဲဒါကြောင့်ဒီလောက်ကြာတာမပေးဘူးဆိုနောက်ထပ်2ပတ်လောက်ထပ်ကြာအောင်ပါဗီဒီယိုလေးကြည့်ခဲ့ပြီးဆိုတော့ပြောချင်တာလေးသိချင်တာလေးယူလို့ရှင် comment မှာမေးခဲ့ပြီနော်ဘာမှပြောစရာမရှိရင်လည်းကျေးဇူးပါတို့ဘာတို့အသေးလေးတွေပေးခဲ့ပြီးပေါ့နော်ဘယ်သူကြည့်ခဲ့လဲဆိုတာသိချင်တယ်လေနော်အဲ့လိုမှလည်းဗီဒီယိုအကြာကြီးအဲ့လိုမျိုးedit တွေလုပ်အချိန်တွေကုန်ခံဇက်တွေညောင်းခံရတာအားရှိတယ်နော်အဲ့တော့တစ်ချက်လောက်တစ်ခုခု support လေးပေးခဲ့ပါအောင်လို့I can feel the blood creeping up from the heathens. Got will, got fight, got pride, got reason. If they wanna go eat, then you know I'm gon' feed them. If you're coming for me, hope you're ready for a demon. I got eyes in the back of my head, I'm seeing. Take me for granted and you know I'm leaving. I'ma take what's mine with the webs I'm weaving. I could take this crowd from seeing to believing. Got a taste for blood and my tongue keeps bleeding. From the words I spit, so sharp, so freezing. So cold, behold, frostbite they feeling. I could tear you apart or I could go heal them. Don't believe in fate, don't believe in ceilings. I just need a taste and my mind starts peeling. I don't pace myself, I grind on kneeling. Got lust for change, I just love the feeling. I ain't gonna give up. Got too little time, I'ma live up. Head down, push forward through the tough times. Cause anything worth doing is a tough climb. I ain't gonna give up. Got too little time, I'ma live up. Head down, push forward through the tough times. Cause anything worth doing is a tough Cause I'ma live life for the fight, yeah, I'm here to get it. I got drive, got sight, always have a vision. I go by at night, I be in my feelings. I'ma be fine, need time and I'll soon be winning. I live life for the fight, yeah, I'm here to get it. I got drive, got sight, always have a vision. I go by at night, I be in my feelings. I'ma be fine, need time and I'll soon be winning. I can feel the blood creeping up from the heathens. Got will, got fight, got pride, got reason. If they wanna go eat, then you know I'm gon' feed them. If you're coming for me, hope you're ready for a demon.